ားမဲ့ဆုံးလ28ရက်နေ့ဟာမြန်မာနိုင်ငံဂီတနေ့ဖြစ်ပြီးမြန်မာနိုင်ငံဂီတနေ့အခမ်းအနားနဲ့ဂုံပြူဂီတဖျော်ဖြေရေးအစည်းအဝေးတွေကျင်းပပြုလုပ်သွားဖို့ရှိတယ်လို့မြန်မာနိုင်ငံဂီတအစည်းအရုံးမှသိရပါတယ်။မြန်မာနိုင်ငံဂီတနေ့အထက်အမှန်အဖြစ်မြို့နယ်ဂီတအစည်းအရုံးတွေမှာဆုံးလ3ရက်နေ့မှာ28ရက်နေ့အတွင်းဂုံပြူအစည်းအဝေးအဖြစ်ဂီတဖျော်ဖြေရေးလှုပ်ရှားမှုတွေလှုပ်ဆောင်ဖို့ရှိတယ်လို့မြန်မာနိုင်ငံဂီတအစည်းအရုံးဘဟုအနေနဲ့လည်းမြန်မာနိုင်ငံဂီတနေ့အခမ်းအနားကျင်းပသွားဖို့ရှိတယ်လို့ဆိုပါတယ်။မြန်မာနိုင်ငံဂီတနေ့အခမ်းအနားကိုဆွန်းလ28ရက်နေ့မှာကျင်းပဖို့ရှိတာနဲ့ပတ်သက်လို့မြန်မာနိုင်ငံဂီတအစည်းအရုံးဥက္ကဋ္ဌဦးလွင်မြင့်ကအခုလိုပြောပြထားပါတယ်။ဆွန်းမှာဘဝရူကမလို့ဒီဂျန်ဝါရှိမှာဦးလွင်မြင့်ဒီလိုပဲဒါကြောင့်ဆမေငါနုံးကတော့ကိုတို့တို့ညနေလာကျမှတတိနားတော်ကြီးကတမန်ကတော့အဲ့ဒီလိုဒီတန်မားညနေကြာဆင်းရှိရအောင်သူကဦးဆောင်ပြီးတော့ကျောင်းညွှန်းလေးလုပ်တာသူ့လည်းအနာကလည်းတဲ့ပြဲလက်ပါပြီးသူ့ကိုပြန်ပြန်သူ့ပြုတ်နေတယ်မဟုတ်လဲသူကလည်းရှိတယ်အခုလည်းပွဲကြီးလုပ်တာရှိတယ်ဘာမှတော့အားလုံးကပွဲတော်တို့ကိုစဉ်းစားတာလည်းတမီးနော်ဟုတ်ကဲ့ပါမနှစ်ကမြန်မာနိုင်ငံဂီတနေ့အထက်ရမန်အဖြစ်မြန်မာအတန်ရုံမြင့်တန်ကြမှာမြန်မာနိုင်ငံဂီတနေ့အထက်ရမတ်အကျိုးဂုံပြူဖျော်ဖြေပွဲတွေကျင်းပပြုလုပ်ခဲ့တယ်လို့ဆိုပါတယ်။မြန်မာနိုင်ငံဂီတနေ့စတင်ဖြစ်ပေါ်လာတာကတော့1996ခုနှစ်ဇွန်လ28ရက်နေ့မှာဒုဗမာတချင်းကိုနိုင်ငံတော်တချင်းအဖြစ်သတ်မှတ်ခဲ့တဲ့နေရက်ကိုမြန်မာနိုင်ငံဂီတနေ့အဖြစ်သတ်မှတ်ပြီး2012ခုနှစ်မှာကျင်းပဖို့စတင်ဆောင်ရွက်ခဲ့တယ်လို့ပြောပါတယ်။2013ခုနှစ်မှာမြန်မာနိုင်ငံဂီတနေ့အခမ်းအနားစတင်ကျင်းပနိုင်ခဲ့တာဖြစ်လို့အခုနှစ်2023ခုနှစ်မှာတော့ဆယ်ကြိမ်မြောက်မြန်မာနိုင်ငံဂီတနေ့အဖြစ်အခမ်းအနားကျင်းပကဂုံပြူဂီတဖျော်ဖြေမှုတွေဆောက်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်ရှင်။